ကျွန်တော်ပြန်ပြီးတော့ပဲဒါကျွန်တော်ဒီဝါးကြီးအဆင်းပြေတော့မှာကျွန်တော်ဒါစစ်ကြီးကအော်မိုင်ဂေါ့ထပ်ပြီးတော့ကျွန်တော်ဒမ်းမေးအပေးမရတော့ဘူးလိမ့်မှာကြာသွားပြီးတော့ဘောလုံးတော်ကိုပြန်ပြီးတော့ဝိုင်းချက်တိုက်ထားတဲ့ဂျာမစ်နောက်ကိုပြန်ပတ်တယ်အန်ဒီရဲ့တော့တကယ်များတယ်ဗျာနောက်သူနေနဲ့ထပ်ပြီးတော့ပဲဒမ်းမေးပြီးတော့ဘောလုံးကိုကြာသွားခဲ့ပြီဂျာနဲ့မှဒီရဲ့ဖြေး